ပေါ့ကြိုက်လို့ပေါ့နော်အဲ့ဒီကမ်းမှာပါမှာနော်ကျတော့ဒီရုပ်ရှင်ကားကြီးမအဲ့တချင်လေးပါမယ်လို့ပြောတယ်ပေါ့နော်အဲ့ကိုရင်တော့မဆိုပါဘူးအသက်မကောင်းတာအဲ့ကျတော့ဘာပဲပေါ့တချင်လေးကြိုက်တော့အဲ့လိုပဲကျတော့တချင်တစ်ခုခုပေါ့ကြိုက်ပြီးဆိုကျတော့တောက်လျှောက်အဲ့ဒါပဲဆိုနေတော့ဟိုအိမ်မှာဆိုတော့အဲ့ဒါပဲညီးညီးနေတော့တာပေါ့နော်ကျတော့အကျင့်ပေါ့နော်တစ်ခုခုဟိုအဝတ်စားဆိုလည်းလေတစ်ခုခုကြိုက်ပြီးဆိုရင်လေအဲ့ဥဝတ်စားကိုထောင်းတဲ့အထိမရဘူးဟိုပျောက်သွားရင်တော့လိုက်မိတယ်တဲ့အဲ့လိုမျိုးပေါ့နော်ဟိုတချင်းဆိုလည်းကြိုက်ပြီးဆိုတော့တောက်လျှောက်ဆိုနေအဲ့ဒါလည်းဘာမှမဟုတ်ကိုယ့်ကိုယ်ပဲပြီးဟိုကင်မရာလေးထားအောင်ပြီးတော့ဆိုဆိုဆိုကြည့်လိုက်တာပြီးဟိုပရိသတ်တွေတင်ပြလိုက်တဲ့သဘောပါဟုတ်ဟုတ်ဟိုကျော်ကဟိုညာတော့ဖြစ်တိတ်တော့မဆိုတတ်ပါဘူးကျော်ဆိုလည်းမဆိုတော့နားလည်းမလဲဘူးပေါ့နော်ကိုကြိုက်တဲ့တချင်းလေးကိုလည်းညီးလိုက်တဲ့သဘောလေးကိုစောင်းနဲ့မတွေ့သေးပါအဲ့ဒါလိုက်ရှာတော့ကျော်လည်းအခုချိန်မျိုးမတွေ့သေးဘူးဟုတ်တွေ့ပြောမှာပါစိတ်မပူပါနဲ့ကျော်ဟိုဒီဇက်ရွယ်ဒီရီးစားမထားဘူးရတော့မဟုတ်ဘူးပေါ့နော်မေးမယ်ဆိုတော့သိပါချေရီးစားဒီသာမထားဘူးရေတော့မဟုတ်ပါဘူးထားဖို့ပါတယ်ဒါပေမဲ့ကို့ဘွားလက်တွဲပေါ်ရေလို့ဟိုရွေးချယ်ရမယ့်သူမဟုတ်သေးဘူးပေါ့နော်အဲ့လိုမျိုးဟိုကိုမိပါနဲ့လည်းဆင်ပြေကိုနဲ့လည်းဆင်ပြေကို့ဘွားနားလည်းပေးတဲ့လူမျိုးတွေ့လာပြီဆိုရင်တော့ပရိသတ်ကိုချပြပါပါဟုတ်ပရိသတ်တွေကျော်ဟိုဘာလေးပဲလို့လို့ပေါ့နော်ဥမာဟိုခုနလို Facebook ပေါ်မှာအပြောင်းအချော်လေးတင်လိုက်တာပဲဖြစ်ဖြစ်ဟိုတခုခုပေါ့နော်အဲ့လိုအလွယ်လွယ်ချော်ချော်လေးဖြစ်သွားတာပဲဖြစ်ဖြစ်အဲ့ဒါလေးလို့လည်းနားလည်းပြီးတော့အားပေးကြတဲ့ပရိသတ်တွေလည်းအားလုံးကျေးဇူးတင်ပါတယ်လို့ဟုတ်